ဒီကနေ့ရှင်းပြပေးမယ့်သင်ခန်းစာလေးကတော့ဒီ home tab bar မှာရှိနေတဲ့ cell group အကြောင်းလေးပဲဖြစ်ပါတယ်ဒီမှာ command button 3ခုရှိနေပါတယ်အဲ့ဒါတွေကတော့ insert delete နဲ့ format ပဲဖြစ်ပါတယ်insert button လေးမှာမြားလေးကိုကလစ်တစ်ချက်နှိပ်လိုက်ပါအဲ့ဒီအချိန်မှာသူက button လေး၄ခုရှိနေတာကိုတွေ့ရပါလိမ့်မယ်ပထမဆုံး insert cell လေးကိုအသုံးပြုဖို့အတွက်ကျမတို့ဒီမှာ A1 cell ခွက်လေးမှာဆက်လက်မှတ်လိုက်ပါတယ် insert မြားလေးကိုတစ်ချက်နှိပ်လိုက်ပါ insert cell လေးကိုကလစ်နှိပ်လိုက်ပါသူကရွေးချယ်စရာ၄မျိုးဖော်ပြထားပါတယ်အဲ့ဒါတွေကကြတော့ shift cell right cell ကိုညာဘက်ကိုရွှေ့လိုက်မယ်ဆိုတဲ့သဘောကိုပြောခြင်းဖြစ်ပါတယ် okay လေးတစ်ချက်နှိပ်လိုက်ပါသူက cell ကွက်လေးကဒီညာဘက်ကိုရောက်သွားတာကိုတွေ့ရပါလိမ့်မယ် insert cell ကိုကလစ်တစ်ချက်နှိပ်လိုက်ပါဒီ shift cell down ရွေးချယ်ပြီးတော့ okay လေးတစ်ချက်နှိပ်လိုက်ပါသူကခုနဆက်လက်မှတ်ထားတဲ့ cell ကွက်လေးကဘာဖြစ်လဲဆိုတော့အောက်ဘက်ကိုရွှေ့သွားတာကိုတွေ့ရပါလိမ့်မယ်ဟုတ်ပြီနောက်ထပ်ရွေးချယ်စရာလေးကိုအသုံးပြုဖို့အတွက် insert cell လေးကို command button လေးကိုကလစ်တစ်ချက်နှိပ်လိုက်ပါသူက entire row ရွေးချယ်လိုက်ပါ okay လေးတစ်ချက်နှိပ်ကြည့်လိုက်ပါ insert လုပ်ပေးသွားတာတွေ့ရပါလိမ့်မယ်သူက row တစ်rowလုံးကို insert လုပ်သွားတာကိုတွေ့မြင်ရပါလိမ့်မယ်ဒီ selection ဝင်ထားတဲ့အပေါ်ဘက်မှာတစ် row လုံးကို insert လုပ်သွားတာကိုမြင်တွေ့ရပါလိမ့်မယ်နော်ဟုတ်ပြီ insert button လေးရဲ့မြားလေးကို click တစ်ချက်နှိပ်လိုက်ပါ insert cell လေးကို click နှိပ်လိုက်ပါ entire column ရွေးချယ်လိုက်ပါ okay လေးနှိပ်လိုက်ပါသူကဘာဖြစ်သွားလဲဆိုတော့ C% cell record ကသူက9ခွက်စာကို combine လုပ်ထားတာ merge လုပ်ထားတာပေါ့နော်အဲ့အတွက်ကြောင့် insert လုပ်တဲ့အချိန်မှာ column 9ခွက်ကို insert လုပ်သွားတာကိုတွေ့မြင်ရပါလိမ့်မယ်နော်ဒီ insert button လေးမှာရှိတဲ့ပထမဆုံး insert cell ဆိုတဲ့အရာလေးကိုရွေးချယ်ပြီးအသုံးပြုတာပဲဖြစ်ပါတယ် insert cell အကြောင်းကိုရှင်းပြပေးပြီးသွားတဲ့အခါမှာတော့ insert shift row ဆိုတဲ့အောက်က button လေးကို click တစ်ချက်နှိပ်လိုက်ပါအခုကျမတို့ click နှိပ်ချင်မှာမနှိပ်ခင်မှာပေါ့နော်ဒီ A1 cell ခွက်လေးကို selection မှတ်ထားပါတယ်ဟုတ်ပြီ insert shift row လေးကို click နှိပ်လိုက်ပါတစ်ချက်နှိပ်လိုက်ပါ row ကို insert လုပ်သားတာကိုတွေ့မြင်ရပါလိမ့်မယ် insert sheet column insert sheet column လေးကိုတစ်ချက် click နှိပ်လိုက်ပါနော် column လေး5ခွက်ဝင်သွားတာကိုတွေ့ရပါလိမ့်မယ်ဟုတ်ပြီကွာအဲ့လိုမျိုး column 5ခွက်မလိုချင်ဘူး insert က column တစ်ခုပဲလိုချင်တယ်ဆိုရင်ဘယ်လိုလုပ်မလဲ control z နဲ့ undo ပြန်ခေါ်လိုက်မယ်ဟုတ်ပြီတစ်ခွက်ပဲလိုချင်တယ်ဆိုရင်ဒီ date လေးမှာ cell လေးကိုဆက်လက်မှတ်လိုက်ပေါ့နော် insert ထဲကinsert sheet column ကိုနှိပ်လိုက်မယ်ဆိုရင်သူက column လေးတစ်ခွက်ထဲဝင်သွားတာကိုတွေ့ရပါလိမ့်မယ်ဒီ date လေးကိုရွေးချယ်ထားလို့ပါခုန9ခွက်ဝင်သွားတယ်ဆိုတဲ့အကြောင်းရင်းက cell 5ခွက်ကို merge လုပ်ထားတဲ့အတွက် column 5ခွက်ဝင်လာခြင်းပဲဖြစ်ပါတယ် insert button တွေက insert cell insert sheet row insert sheet column ကိုရှင်းပြပြီးသွားတဲ့အခါမှာဒီ insert sheet ဆိုတဲ့ကြရာလေးကို click တစ်ချက်နှိပ်လိုက်ပါဘာဖြစ်သွားလဲဆိုတော့ခုန sheet 1အရှိဘက်မှာ sheet 2ဆိုပြီးတော့ sheet အသစ်လေးတစ်ခုဝင်လာတာကိုတွေ့ရပါလိမ့်မယ်နော်ဟုတ်ပြီဒီ insert အကြောင်းကိုရှင်းပြပေးပြီးသွားတဲ့အခါမှာတော့နောက်မှာရှိနေတဲ့ delete button လေးအကြောင်းကိုရှင်းပြပေးပါမယ်သူက delete cell delete sheet row delete sheet column delete sheet ဆိုပြီးတော့ဖော်ပြထားတာတွေ့ရပါမယ်အဲ့အတွက်ကြောင့်ကျမတို့ကလစ်တစ်ချက်နှိပ်လိုက်ပါ date ဆိုတဲ့ A2 cell ခွက်လေးကိုကလစ်နှိပ်ထားပါတယ်ဟုတ်ပြီ delete cell ဆိုတဲ့အရာလေးကိုကလစ်တစ်ချက်နှိပ်လိုက်ပါနော်ရွေးချယ်စရာ၄ခုဖော်ပြထားတာတွေ့ရပါလိမ့်မယ်အဲ့ဒါတွေကကြတော့ shift cell left okay လေးနှိပ်လိုက်ပါခုန date ဆိုတဲ့ cell ခွက်လေးကပြတ်သွားပြီးတော့
delete ဖြစ်သွားပြီးတော့နောက်မှကျန်နေတဲ့ဆဲကွက်ဒီအကုန်လုံးကဘယ်ဘက်ကိုရွေ့သွားတာကိုတွေ့ရပါလိမ့်မယ်အဲ့ဒါကကြတော့ခုနဒီ delete ထဲကမှ delete cell ထဲကမှ shift cell left ဆိုတဲ့အရာလေးကိုရွေးချယ်လိုက်လို့ပဲဖြစ်ပါတယ်ဟုတ်ပြီဒီမှာတော့ control z လေးပြန်ခေါ်ကြရအောင် control z အဲ့ဒါဆိုရင် delete button လေးထဲက delete cell ကိုရွေးချယ်ပြီးတော့ click နေလိုက်ပါအဲ့ date ဆိုတဲ့ cell ကွက်လေးကဖြတ်ပြီးတော့ delete ဖြစ်သွားပြီးတော့သူ့အောက်မှာရှိတဲ့ date တွေအကုန်လုံးကအပေါ်ကို cell ကွက်တွေအကုန်လုံးကအပေါ်ကိုတက်သွားတာကိုတွေ့ရပါလိမ့်မယ်နော် control z လေးပြန်ခေါ်မယ် delete cell ကတော့ entire row တစ်row ကိုတစ်ခုလုံးကိုပေါ့နော် delete လုပ်မှာလား okay နဲ့ကြည့်လိုက်ပါခုန selection ဝင်ထားတယ်တစ်လုံးလုံးကပျောက်သွားတာကိုတွေ့ရပါလိမ့်မယ်ဟုတ်ပြီ control z လေးပြန်ခေါ်မယ် delete ထဲက delete cell entire column okay ခုန date မှာရှိတဲ့ column တစ်ခုလုံးကပျောက်သွားတာကိုတွေ့ရပါလိမ့်မယ်အဲ့ဒါကကြတော့ဒီ delete cell လေးမှာ button လေးမှာ click နှိပ်ပြီးတော့ဒီမှာရွေးချယ်စရာလေးခုကိုအသုံးပြုပြီးတော့ရှင်းပြပေးသွားတာပဲဖြစ်ပါတယ် button လေးတွေကနောက်တစ်ခုကကြတော့ delete shift row ဒီ save person ဆိုတဲ့ set ကွက်လေးမှာ click နှိပ်ထားပါတယ်ရွေးချယ်လိုက်ပါတယ်အဲ့ဒါကို delete shift row ကို click နှိပ်လိုက်ပါတတ row တစ်ခုလုံးကပျောက်သွားတော့တွေ့ရပါလိမ့်မယ်ဟုတ်ပြီဒီ save person လေးမှာပဲ click နှိပ်ထားပါတယ် delete sheet column click တစ်ချက်နှိပ်လိုက်ပါခုန save person ဆိုတဲ့ column တစ်ခုလုံးကပျောက်သွားတာကိုတွေ့ရပါလိမ့်မယ်နောက်ဆုံးဒီတစ်ခုမှာရှိတဲ့ delete sheet ဆိုတဲ့အရာလေးကို click နှိပ်လိုက်ပါအဲ့ဒါဆိုရင်ဘာဖြစ်သွားမလဲဆိုတော့ဒီ sheet တစ်ခုလုံးကို delete လုပ်မှာလားလို့သူကမေးထားပါတယ်ကိုကဖြတ်ပစ်မယ်ဆိုရင် delete ကိုနှိပ်လိုက်ပါအခုဒီမှာမဖြတ်သေးတဲ့အတွက် cancel ကိုနှိပ်လိုက်ပါမယ်နမူနာပြဖို့အတွက်ဒီဘာမှမရေးထားတဲ့ sheet 2လေးကို selection မှတ်လိုက်ပါတယ်ဟုတ်ပြီဒီ delete comment button လေးကို click နှိပ်မယ်အဲ့ထဲမှာ delete sheet ကို click နှိပ်လိုက်ပါမယ်ရွေးချယ်လိုက်ပါမယ်အဲ့ဒါဆိုရင်သူက sheet 2လေးပျောက်သွားတာကိုတွေ့ရပါလိမ့်မယ်အခုဒီ cell group ထဲကနေပြီးတော့ column တွေ row တွေကို insert delete လုပ်လို့ရတယ်လို့ပဲနောက်တစ်နည်းနဲ့ insert delete ဘယ်လိုလုပ်လဲဆိုတဲ့အကြောင်းကိုလည်းရှင်းပြပေးမှာဖြစ်ပါတယ်ဥပမာဒီ date ဆိုတဲ့ cell ကွက်လေးကိုဆက်လက်မှတ်လိုက်ပါတယ်အဲ့ကနေမှတစ်ဆင့် right click လေးနှိပ်လိုက်ပါအဲ့ဒါဆိုရင်သူကဒီမှာ insert ဆိုပြီးဖော်ပြထားပါတယ်အဲ့ဒါလေးကို click တစ်ချက်နှိပ်လိုက်ပါခုနရှင်းပြပေးထားသလိုပဲ shift cell right shift cell down entire row entire column စသဖြင့်ပေါ်လာပြီးတော့ insert လုပ်ယူလို့ရပါတယ်ဥပမာခုန insert ကိုပြသွားသလို delete ဆိုတဲ့စာကြောင်းလေးကို click တစ်ချက်နှိပ်လိုက်ပါခုနပုံစံအတိုင်းပဲ delete လုပ်ယူလို့ရပါတယ်နောက်ပြီးတော့ဒီ A ဆိုတဲ့ column လေးမှာ right click လေးတစ်ချက်နှိပ်လိုက်ပါသူကအဲ့ဒါဆိုရင် column တစ်ချောင်းလုံးအစအဆုံးကို selection ဝင်သွားပြီးတော့ဒီမှာ insert ဆိုတဲ့အရာလေးကို click တစ်ချက်နှိပ်လိုက်ပါအဲ့ဒါဆိုရင်သူကခုန column ကွက်လေး selection မှတ်လိုက်တဲ့ column ကွက်လေးရဲ့ရှေ့မှာ column တစ်ခု insert ဝင်သွားတာကိုတွေ့ရပါလိမ့်မယ်နော် column နှစ်ခု insert လုပ်ချင်တယ်ဆိုရင်နှစ်ချောင်းကို select မှတ်လိုက်ပါ insert လုပ်လိုက်ပါအဲ့ဒါဆိုရင်ခုန selection မှတ်လိုက်တဲ့ column လေးနှစ်ကွက်ရဲ့ရှေ့မှာနောက်ထပ် column နှစ်ခု insert လုပ်သွားတာကိုတွေ့ရပါလိမ့်မယ်အဲ့ဒီလိုပဲ row ကိုလည်း insert လုပ်ချင်တယ်ဆိုရင်ဒီ row တစ်လုံးကိုဒီ1 2ဆိုတဲ့နေရာလေးကနေ selection မှတ်လိုက်ပါ right click လေးနှိပ်လိုက်ပါ insert ဆိုတဲ့ click လေးကိုတစ်ချက်နှိပ်လိုက်ပါ row 2 row selection မှတ်ထားခဲ့တဲ့အတွက်သူက insert ကနှစ်ချောင်းဝင်သွားတာကိုတွေ့ရပါလိမ့်မယ်ဟုတ်ပြီအဲ့ဒါလေးတို့ပြန်ဖြတ်ချင်တယ်ဆိုရင် selection အပြည့်မှတ်လိုက်ပါ right click လေးနှိပ်လိုက်ပါ delete ကိုနှိပ်လိုက်ပါပြတ်သွားတာကိုတွေ့ရပါလိမ့်မယ်ဒီ column ABC လေးတွေကိုလည်းပြန်ဖြတ်ချင်တယ်ဆိုရင် click လေးနှိပ်ပြီးတော့ drag ဆွဲပြီး selection မှတ်လိုက်ပါ right click လေးနှိပ်လိုက်ပါ delete လေးနှိပ်လိုက်ပါအဲ့ဒါဆိုရင် column လေး row တွေကို insert လုပ်လို့လည်းရသလို
right click လေးနှိပ်ပြီးတော့ insert လုပ်လို့ရတယ်လို့ delete လုပ်လို့လည်းရတယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ် command button ကိုအသုံးပြုပြီးလုပ်လို့ရတယ်လို့ဒီမှာ mouse က right click လေးကိုနှိပ်ပြီးတော့လည်းအသုံးပြုလို့ရပါတယ်